ဖွဲ့စည်းပုံဖြစ်ခဲ့ဥပဒေကမန္တန်ကြီးတုံးကူရဲ့မြမပြည်သူတွေရဲ့ယုံကြည်ခံရမှုအနည်းဆုံးနဲ့အကျင့်ပြတ်ချစားမှုကြောင့်ခေတ်ဆက်ဆက်ကောင်းမထောင်နိုင်ခဲ့ပဲပြိုလဲနေတဲ့တရားစီရင်မှန်နိုင်ကိုပြန်လည်တက်မဲ့ဖို့ဖွဲ့စည်းပုံပြင်ဆင်ရေးဥပဒေကြမ်းဆွေးနွေးပွဲရီစတင်နေပါပြီ။အုပ်ချုပ်ရေးမှန်နိုင်အောင်မှာပြပြဝုန်နေတဲ့တရားစီရင်မှန်နိုင်ကိုပြည်တော်စုလွတ်တော
ဒုတိယစတုံးဒုတိယနှစ်စတေဒုတိယနှစ်စတလီပြင်ဆင်မဲ့ဒုတိယအပိုင်းမှာတော့ပါလီမန်စနစ်အရတရားစီရင်မနိုင်ဘူးအောက်ချုပ်ရေးအဖွဲ့ကနိုင်လို့မင်းထက်ပြုတ်ထားလို့ရိုင်းလဲနေတာတွေကိုလွတ်တော်ကအားကောင်းအောင်လုပ်ဖို့ပြင်ဆင်ထားပါတယ်တရားသူရေချုပ်ပါဝင်တဲ့ပြည်တော်စုတရားလွတ်တော်ချုပ်မှာဒုတိယတရားသူရေချုပ်နှစ်ယောက်ကိုထက်ခံပြီးတရားသူရေချုပ်နဲ့ဒုတိယတရားသူရေချုပ်နှစ်ယောက်စုစုပေ
ားသူကြီးချုပ်နဲ့ဒုတိယတရားသူကြီးချုပ်တွေပါဝင်တရားလွတ်တော်ချုပ်ရဲ့တက်တန်းကိုလွတ်တော်သမရရီတိုင်း၅နှစ်ပဲတက်မှတ်လိုက်တာကြောင့်အဲ့ဒီတရားစီရင်မနိုင်ဟာသမရရဲ့မျက်နှာကြည့်စရာမလိုပဲတီးကြားလွတ်လပ်တဲ့မနိုင်ဖြစ်လာဖို့ဖြစ်ပါတယ်တရားစီရင်စနစ်မခိုင်မရင်ဒီမိုကရေစီစနစ်မရနိုင်ပဲအခြားလွှမ်းမိုးမှုတွေဆက်ရှိနေမှာဖြစ်လို့ဒီတရားစီရင်မနိုင်ကိုလုံးဝပြောင်းလဲရမယ်လို့ကွန်ဟိန်လွတ်တော်အမတ်နန်းဝါနုကပြောပါတယ်တရားသူကြီးတွေတရားသူကြီးချုပ်တွေကိုယ်တိုင်ကဒီတောင်မမှန်ဘူးဆိုတာမမှန်ဘူးလို့ပြောနိုင်ရမယ်အပြင်သူကိုယ်တိုင် check and balance လုပ်နိုင်ရမယ်ဒုညာနိုင်ငံမှာဆိုရင်တရားစီရင်စနစ်ကတခြားဥပဒေပြည်ရေးလမ်းကြောင်းနဲ့အုပ်ချုပ်ရေးလမ်းကြောင်းကိုခိုင်ခိုင်မာမာထိန်းချုပ်နိုင်တယ်ခိုင်ခိုင်မာမာထိန်းကျောင်းနိုင်တယ်ပေါ့နော်အဲ့ဒီအတွက်ကြောင့် democracy စနစ်ကခိုင်မာတောင့်တင်းတာတရားစီရင်စနစ်ကမခိုင်မာမတောင့်တင်းဘဲနဲ့ democracy ဘဝမရနိုင်ဘူးငါအဲ့ဒီရဲ့အနေထားလေးရှိတယ်နောက်ပြီးဒီရတရားစီရင်စနစ်ကမခိုင်မဝူဆိုဟိုတယောက်ကလာလွမ်းမိုးလိုက်ဒီတယောက်ကလာလွမ်းမိုးလိုက်ဆိုသူ့ကိုယ်သူလည်းသူကမကကွယ်နိုင်ဘူးဆိုလို့ရှိရင်ကျမတို့တရားစီရင်ကအခုနှစ်ပေါင်း60ပြက်ခဲ့တယ်လို့ပဲဆက်ပြီးတော့ပြက်အောင်မှာပဲဖြစ်တင်တာကတော့တရားစီရင်စနစ်ကိုလုံးလုံးပြောင်းလဲပလိုက်ပါဂျူလီစနစ်ကိုလောက်ပါပေါ့နော်ဂျပန်ရဲ့ဂျပန်နိုင်ငံရဲ့ဂျူလီစနစ်ကတိတ်ပြီးတော့ကောင်းပါတယ်အဲ့ဒီဂျပန်ရဲ့ဂျူလီစနစ်ကိုသူတို့ကလည်းလေ့လာပြီးတော့သူတို့ဖြစ်နိုင်ခြေရှိမရှိအဲ့လိုမျိုးလေးတွေလောက်ပြီးတော့ပုတ်ချင်းတုံးမယ်ဆိုလို့ရှိရင်တော့ပို့ပြီးတော့ကောင်းမယ်ပေါ့နော်ပြည်သူကရွေးကောက်တဲ့လွှတ်တော်အမတ်တွေပါဝင်တဲ့ပြည်တော်စုလွှတ်တော်ကအုပ်ချုပ်ရေးမန္တရဲ့အကြီးအကဲဖြစ်တဲ့သမရနဲ့ဒုတိယသမရတွေကိုရွေးချယ်ပြီးသမရလက်အောက်ရောက်နေတဲ့တရားရေးမန္တကိုပါလွှတ်တော်ကထိန်းချုပ်တည်မှတ်ဖို့ဖြစ်တာကြောင့်တက်တန်းကိုပါပြင်ရမှာပါလို့ဆိုပါတယ်အုပ်ချုပ်ရေးအောက်လက်ရှိတရားစီရင်ရေးစနစ်တပည့်ခံနေရတယ်လို့လည်းသူကဆိုပါတယ်အခုကတရားစီရင်ရေးကဘယ်လိုဖြစ်နေလို့ဆိုရင်လွန်ခဲ့တဲ့နှစ်ပေါင်း60ကျော်တည်းအုတ်ချွေးလိုင်းအောက်မှာနေခဲ့တာအုတ်ချွေးလိုင်းအောက်မှာနေခဲ့ပေမဲ့သူ့ကိုတီးချာအခုဖွဲ့စည်းပုံအခြေခံဥပဒေနဲ့အာဏာပေးလိုက်တယ်တီးချာဥပဒေနဲ့အာဏာပေးလိုက်ပေမဲ့သူ့အာဏာသူမတည်ဆောက်နိုင်သေးဘူးသူ့ဩဇာကိုသူမတည်ဆောက်နိုင်သေးဘူးဘဟုအရင်တော့ကလည်းအုတ်ချွေးအောက်မှာနေခဲ့တော့အဲ့အကျင့်တွေပါပြီးတော့အုတ်ချွေးကိုပဲတွားပြီးတော့ဆရာခံတပည့်ခံအဲ့လိုမျိုးတွေတွားပြီးမှလှုပ်နေတဲ့အနေအထားရှိရဲ့အဲ့ဒီအနေအထားကိုသူတို့ကပြောင်းလဲလीမလားဆိုပြီးတော့ဟောဒီကတက်တန်းကိုခြုံချလိုက်တော့ဗောနော်ပြည်တော်စုတရားသူကြီးချုပ်ကိုတမရကအဆိုပြုပြီးလွှတ်တော်ကအတည်ပြုခဲ့လို့တရားသူကြီးချုပ်ဟာတမရမျက်နှာကိုကြည့်နေရတာပါဒါကြောင့်တရားသူကြီးချုပ်နဲ့ဒုတိယတရားသူကြီးချုပ်၃ယောက်စလုံးကိုလွှတ်တော်ကပဲရွေးချယ်ပြီး၅နှစ်တက်တန်းတက်မှတ်မှုကိုဒေါက်တာအေးမောင်ကကြိုဆိုပါတယ်အုပ်ချုပ်ရေးအဖွဲ့ကိုကျေးဇူးတစ္ဆာစောင့်တည်နေရတဲ့ဖြစ်မျိုးကနေဆွဲထုတ်ဖို့နဲ့နောက်ပိုင်းဒီမန်နိုင်ကြန့်ခိုင်လာမှတက်တန်း၅နှစ်စာအမေရိကန်သမ္မတစနစ်လိုတက်တမ်းမျိုးပြင်ဆင်ပေးတယ်လို့ယူဆပါတယ်လက်ရှိတရားစီရင်ရေးကသမ္မတကြီးကအဆိုပြုတာဗျတရားသူကြီးချုပ်တို့သဆရာတိုင်းဒေသကြီးပြည်နေတရားတွတ်တို့ချုပ်နော်ပုဂ္ဂိုလ်ပါခင်တရားသူကြီးချုပ်တို့ပါတော့လေအကုန်လုံးကသမ္မတကြီးကအဆိုပြုတာဖြစ်ပါတယ်အခုကတော့လက်ရှိပြင်ဖို့မှာပါလီမန်တွေကိုနော်အဆိုပြုခွင့်တွေသမ္မတကြီးနဲ့အတူပေးထားတာရှိပါဒါပေမဲ့သမ္မတကြီးကတော့ appoint လုပ်ပေးရတာပေါ့ဆိုတော့ပါလီမန်ရဲ့လုပ်ပိုင်ခွင့်၄ပြီပို့လာတာပေါ့မန်နိုင်တစ်ခုတည်တံ့ထားရဲဆိုတာအရေးကြီးလို့ဗျတရားရေးမန်နိုင်ကိမ့်မဲ့နေလို့ရှိရင်အုပ်ချုပ်ရေးမန်နိုင်ကလည်းလက်လွတ်စပီလုပ်လို့မရပါလီမန်ကပြဋ္ဌာန်းထားတဲ့ဒီစည်းဥပဒေတိုင်းကိုသူကကြင့်ကြံအုပ်ချုပ်ရမှာအဲ့ဒီမှာတကယ်တမ်းစောင့်ကြက်ကြည့်နေရမှာတရားရေးမန်နိုင်ဟိုကျွန်တော်တို့ပါလီမန်ကပြဋ္ဌာန်းတဲ့ဥပဒေတွေကလည်းလူထုလက်ခံတဲ့ဥပဒေဖြစ်အောင်ဒီစေဖွဲ့စည်းပုံခြေခံဥပဒေနဲ့လက်ညှိုးညီဖြစ်အောင်ကလည်းကြံပြုတ်ပေးရတာ
တရားရည်မှန်နိုင်မှလည်းရှိမှာပေါ့ဆိုတော့တရားရည်မှန်နိုင်ရဲ့အရေးကြီးမှုကိုကျွန်တော်တို့သဘောပေါက်တယ်တရားရည်မှန်နိုင်ကိုယ်တိုင်မမမမရက်တည်ပေးဖို့တရားရည်မှန်နိုင်တရားရည်မှန်နိုင်ပြီးပြီးပြင်းပြင်းဖြစ်အောင်เนาะကျွန်တော်တို့ဥရှိုရည်ရန်တရားတွေနဲ့တခါတိမှတ်ပြီးဖို့လိုတာပေါ့ဒုတိယတရားသူကြီးချုပ်ရာဒူးအစ်တစ်ခုဖန်တီးပြီးတရားလွတ်တော်ချုပ်ဖွဲ့ဝင်ကိုဦးရဲကအဓိက၃ယောက်ကိုလွတ်တော်ကပဲရွေးချယ်ခံလိုက်ရင်သမရရဲ့ထိန်းချုပ်မှုအောက်ကကင်းလွတ်သွားနိုင်ပေမယ့်တရားစီရင်ရေးစနစ်လွတ်လပ်မြတ်လာဖို့ကရောဖြစ်နိုင်ပါမလားဒါကြောင့်တရားသူကြီးတွေအချင်းချင်းကိုအပြန်အလှန်စောင့်ကြည့်မယ်ဂျူရီစနစ်ပြောင်းရမယ်လို့ဒေါ်နန်းဝါနုကအကြံပြုပါတယ်တရားစီရင်ရေးခိုင်မှဖြောင်းမတ်ဖို့ဆိုလို့ရှိရင်တရားစီရင်ရေးလေးရဲ့လွတ်လပ်ဖို့တဲ့အတူကိုဒီရဲ့အုတ်ချုပ်ရေးပိုင်းကဥတည်ပြုရေးပိုင်းကဝင်မစွတ်ဖက်ပေးတဲ့သူကတီးချာချာလွတ်လပ်လုပ်နိုင်ရမယ်နောက်ပြီးတရားစီရင်အပိုင်းကလည်းသူတို့ကိုသူတို့ဩစာအာဏာတက်လာအောင်ခွင့်ကိုတိဆောက်ရမှာ။ကျန်တဲ့လူတွေတွားပြီးတိဆောက်ပေးလို့လည်းမရဘူး။ဥတည်ပြုရေးသူ့တွားပြီးမှတိဆောက်ပေးဆိုလည်းမရဘူး။အုတ်ချုပ်ရေးလည်းတွားပြီးတိဆောက်ပေးဆိုတဲ့အနေအထားလှုပ်လို့မရဘူး။သူ့ဖန်သူတိဆောက်ယူရမယ်။နောက်ပြီးတော့အဓိကအားဖြင့်သူကတရားစီရင်စနစ်မှလာဖြစ်သွားတာ။တရားစီရင်စနစ်မှသူကတယောက်တည်းပဲစီရင်ဆုံးဖြတ်တယ်။ခုံတစ်ခုံမှတယောက်ပေါ့မျိုးနယ်ခရိုင်အဲ့လိုမျိုးပေါ့နော်။ဒီရဲ့တီတော်စုအစစ်မှမှနှစ်ပါးထိုင်သုံးပါးထိုင်အဲ့မျိုးတွေဖြစ်လာတော့ကိုဒါမဲ့တရားသူကြီးကြဲကြဲပဲဖြစ်နေခါကြတော့သူတို့အချင်းချင်း check and balance လုပ်လို့ကလည်းမလုပ်နိုင်ဘူးအဲ့ဒီအတွက်ဒီကတခြားပြည်သူကိုယ်စားလှယ်တွေပါတယ်နောက်ပြီးဒီအရက်ဖက်အဖွဲ့စည်းတွေပါတယ်အဖွဲ့ဒါမှမဟုတ်လို့ရှိရင်အရက်ဖက်ကပြည်သူတွေယုံကြည်ကိုးစားတဲ့လူတွေကိုပါဝင်ထည့်ပြီးတော့ဂျူရီစနစ်နဲ့လုပ်တင်တယ်ဂျူရီစနစ်နဲ့လုပ်မယ်ဆိုတဲ့အချိန်နေကြမှာသူတို့တရားစီရင်ရေးကဏ္ဍကိုလည်းပြန်ပြီး check and balance လုပ်ရမှာအမှန်တကယ်ကပြောင်းရမယ့်ဟာကအမဆိုလူလဲပြောင်းရမှာမူလဲပြောင်းရမှာဆိုတဲ့အနေအထားလေးဖြစ်နေပါတော့လူကမူရောပြောင်းမှာပဲကျမတို့ရဲ့တရားစင်ရေးမှန်တိုင်းလဲဖြောင်းမှတ်မှန်ကန်လာမယ်နောက်ပြီးတော့ကျမတို့ရဲ့အုတ်ချွေးရေးပိုင်းကဥပဒေပြုရေးပိုင်းကဒါတွေအလုံး changes လုပ်နိုင်မှာ mindset တွေ changes လုပ်နိုင်မှာကျမတို့ကဖြစ်လာနိုင်တယ်ဆိုတဲ့အနေအထားရှိတော့ပါတော့ဘလူပဲဖြစ်ဖြစ်သမရဦးသိန်းစိန်နဲ့ဗရာတလန်တန်တလန်မှာရှိနေတဲ့အာဏာရပါတီကြန့်ခိုင်ရေးနဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါဝင်လွှတ်တော်တွေကအယက်သားအမှတ်83ရာခိုင်နှုန်းကျော်ထောက်ခံရင်တောင်စစ်သား26ရာခိုင်နှုန်းဝေဖန်စုယူပြီးဗီဒီယိုအာဏာကိုင်ထားတဲ့ချီနီဟာမျှော်လင့်ထားသလိုဖြစ်ချင်မှဖြစ်မှာပါမြန်မာစစ်တပ်ကတုံညရာခိုင်နှုန်းတောင်ပြင်ဆင်ချင်တာမဟုတ်ပါဘူးအဖြေကတော့တရားစီရင်မှန်တိုင်းတီးကြားလွတ်လပ်ဖို့ဒီမိုကရေစီစနစ်အသားကျဖို့လွှတ်တော်နဲ့သမ္မတစနစ်ကြားဟန်ချက်ညီများမှုဟာ25ရာခိုင်နှုန်းခွင့်ပြုခံယူထားတဲ့မြန်မာစစ်တပ်ရဲ့နိုင်ငံရေးမှာဥဆောင်မှုခန့်ကန်တာဆိုတာကသာအဆုံးဖြတ်ဖြစ်နေတယ်ဆိုတာပဲဖြစ်ပါတယ်